This meeting is being recorded. Alert. Windows Media Playback can. You're a strange servant, she said. Okay. In India, we don't have conversations with servants. Okay. We give orders, and they obey. We give orders and they obey. Okay. So ရပါတယ်နည်းနည်းလေးပဲကြံတော့ဆိုဆက်နားထောင်လိုက်တော့မယ်နော်တအားကြော်လိုက်နေဟုတ်ပြီ That's that. That's that အဲ့ phrase လေး That. Martha ဒါဆိုဒါပဲ did not seem to mind Mary's That's crossness. that I know. Yeah. I talk too much. She laughed. Are you going to be my servant? Are you going Asked to be my Mary. servant? Well, not No. really. Not really. I work for Mrs. Medlock. I'm going to clean your room and bring you your food. But you won't need a servant except for those things. But who's going to trust me? ဒါလေးနားထောင်ကြည့် Martha stopped cleaning သူတန်နေ and stared at Mary. The Canna dress this son? She asked, shocked. What do you mean? I don't understand your language. Do you? Oh, I forgot. We all Dialect. speak the Yorkshire dialect here. But of course, you don't understand that. I meant to say, can't you put on your own clothes? She put on their own clothes Of course not. My servant always used to dress me. Well, I think you should learn to dress yourself. My mother always says Stuff. people should be able to take care of themselves, even if they're rich and important. even if they are rich and important. Little Miss Mary was furious with Martha. It's different in India, where I come from. You don't know anything about India, or about servants, or about anything. You... She could not explain what she meant. Suddenly, she felt very confused and lonely. She threw herself down on the bed and started crying wildly. Now, don't cry like that, Martha said gently. I'm very sorry. You're right. I don't know Right. anything about anything. I don't know anything Please about stop crying, miss. She sounded kind and friendly, and Mary began to feel better and soon stopped crying. it. Okay. So stop crying. အဲ့ရနေပဲပြန်စရှင်းလိုက်တော့မယ်နော် Fine. Okay. ဆိုတော့သူအငိုရက်သွားတယ် Okay. Speech mode off. Martha went on talking as she finished her cleaning. Mother went on talking. Went on talking ဆိုတော့ဘာပြောရလဲ စကားဆက်ပြောနေ ဆက်ပြီးတော့ပြောနေတယ်သူဘာလုပ်နေလဲလဲ as she was cleaning နော်ဆိုတော့တန်ရှင်းလို့စကားဆက်ပြောနေတယ် But Mary looked out of the window But Mary looked out of the window Mary ကကြာဘာလုပ်နေလဲ ဒီမောက် လ ကို င်းပေါက် ကြ အ ည့် ပြင်ဘက်ကိုကြည့်နေတယ် in a bored way. ဘယ်လိုပုံစံနဲ့လဲ in a bored way နော်ပြင်းပြင်းတဲ့ပုံစံနဲ့ and pretended not to listen. and pretended not to listen ဆိုတော့နားမထောင်ချင်အောင်စောင့်နေတယ် ဘူးဆောင် နော်နားမထောင်ချင်အဲ့အဲ့ဆိုမမြင်ချင်အောင်စောင့်နေဆိုရင်နော်ဒီမှာ pretended not to listen ဆိုတော့ pretending not to Damn. see not to see နော် he pretended not to see me သူကငါ့ကိုမမြင်ချင်အောင်စောင့်သွားတယ်ဟုတ်လားနော် okay I've got 11 brothers and sisters, you know, miss. I've got 11 Okay. brothers and sisters you know miss နော်သူမှာမောင်နှမဘယ်နှစ်ယောက်ရှိလဲ 17 ညီကိုမောင်နှမ17ယောက် 17ယောက် မိုက်တယ်နော် ဖရားလိုက်တာ okay how fun ဟုတ်တယ်ဟော There's not much money in our house. there's not much money in our house ဘာလဲ
နောက်တော့အိမ်မှာပတ်စံအများကြီးတော့မရှိဘူး မရှိဘူး They all eat so much food. and they all eat so much food ဟာလေ သူတို့အစားအများကြီးစားကြတယ် သူတို့အစားတော့ကြီးတယ် စားကြတယ် ဟုတ်လားအစားတော့ကြီးတယ်နော် Mother says just like Mona it's the good fresh air on the moor that Huh? Mother says, no, is the good fresh air on the mower. Mother says, mother ပြောတယ် is the good fresh air ဗါလေလေကောင်းလေတက်ပေါ့နော်လက်ဆက်တဲ့လေကောင်းလေတက်ဘယ်ကလာတဲ့ဟာလဲ from the moor နော်အဲ့နာနေ moor ဆီကလာတဲ့လေကောင်းလေတန်းကဘာလို့တာလဲဆက်ကြည့်မယ် makes them so hungry. that makes them so hungry လေကအရန်တက်တော့သူတို့ဘိတ်ဆာအောင်လုပ်တယ်တဲ့ ဘိုက်စားလုပ်တယ် ဟုတ်လား လေးတော့စားချင်တာလို့ ဆိုမလေကအရန်လက်ဆန်တန်ရှင်းတော့လေသမီးအဲ့လိုကျမ်းမာရေးကောင်းတဲ့လူတွေကဘိုက်ကအများစားနေရတယ်လေ right နော်အဲ့ဟာတဲ့နော် okay so My brother Dickon is always out on the moor. my brother Dickin is always out my brother ငါရဲ့မောင်ပေါ့နော်ဘယ်သူလဲ Dickin က is always out on the mower is always out အမြဲတမ်းအပြင်မှာပဲဘယ်အပြင်မှာလဲ on the mower so အိမ်မှာကိုမရှိလို့အပြင်မှာချီပဲထွက်ဆော့နေတာကွာ mower ချီထဲမှာချီပဲရှိနေနော်တောထဲမှာရှိပဲပေါ့ကွာနော် He's 12 and he's got a horse. he's 12 so သူတက်ကဘယ်လောက်လဲ 12နှစ် 12နှစ်ဟိုကရော Mary ကဘယ်နှစ်လဲမှတ်မိလား9နှစ်10နှစ်လောက်ပေါ့ဟုတ်တယ်နော်သူအမေတွေတွေတော့9နှစ်လေနော် Dickon က12နှစ် and okay he's 12 and he has a horse ရှိလဲသူမှာ သူ့မှာမြင်းရှိတယ် အဲ့ဒါကောင်ရှိတယ်မိုက်တယ်နော်12နှစ်သားလေးနဲ့မြင် okay do you want a horse yes yes I wanted နော် I wanted အဲဆိုအမတို့ American မှာရှိတဲ့ကလေးတွေကလေမွေးနေ့လက်ဆောင်ဘာလို့ချင်တယ်လို့မင်းတဲ့အများနဲ့ I want a pony နော် pony ဆိုတာသိလားမြင်းပူပူလေးလေကလေးစီးတဲ့မြင်းပူပူလေးနော်အဲဆို I want a pony အဲ့လိုပြောကြတယ်တဲ့ဒါပေမဲ့လို့အမတို့ပေါ့နော် pony က they are very expensive နော်ဘယ်မိဘတောင်းမိဘမဝယ်ပေးနိုင်ဒါပေမဲ့မွေးနေ့ရောက်တိုင်းမေးလိုက်ကလေးတွေကနော် what do you want for your birthday present I want a pony နော်ဆိုကိုလိုချင်တာပဲကိုစွတ်စွတ်ပြောနေတဲ့ဟာမျိုးဆို I want a pony ဆိုလူစားမျိုးပေါ့နော် okay ဒီမှာတော့ထားပါတော့ဆိုတော့သူမှာ he has a horse သူမှာမြင်းရှိတယ်နော်သူ pony ပူစားလို့တော့မပြောဘူးကွာနော် Which he rides sometimes. which he rides sometimes သူဘာလုပ်လဲအဲ့မြင်းကို which he rides တစ်ခါတည်းရှိတယ် နော် ခါစလေးစီးတယ် okay အဲ့ဆိုရင်မြင်းစီးတယ်ဆိုရင် ride the horse နော် verb နဲ့ noun နဲ့ခါတွေ့လိုက်နော် ride the horse have you ever ridden a horse See no would you like to No. try it yes yeah yes but okay. a little afraid afraid okay yeah why mana okay don't Name afraid I like numbers okay adventures right okay yeah yeah Where did he get it? where did he get it no where did he get it သူနားမထောင်ချင်အောင်တော့ဆောက်နေဒီလားဒါပေမဲ့မေးလာပြီနော် where did he get it သူဘယ်ကရလာလဲနော် Asked Mary. ask Mary She had always wanted an animal of her own. no she has always wanted an animal of her own သူအမြဲတမ်းဖြစ်ချင်ခဲ့တာလဲ wanted an animal of her own နော်သူမကိုပိုင် trace နဲ့တကောင်ကိုသူအမြဲတမ်းရချင်နေခဲ့တာနော် she has always wanted an animal of တော့ her လုံးချစ် own တာဆို နော်ဒါဥယျာဉ်လေးတွေလည်းချစ်တယ်ဟုတ်တယ်နော် And so she began to feel a little interest in Dickon. နော် so ဒါကြောင့် she began to feel a little interest in Dickon သူဘယ်သူနည်းနည်းလေးစာပြီးစိတ်ဝင်စားလိုက်လဲ ဒီကံကိုစ Dickon စာပြီးနည်းနည်းလေးနော် Dickon ပေါ်နည်းနည်းလေးစိတ်ဝင်စားလိုက်ဆိုလိုတာဘာလို့လဲ Dickon has a cow right no horse horse နော်ဒါသူစီမှာမြင်းရှိနေလို့ Oh, it's a wild horse. oh it's a wild horse ဘာလဲပူနီ မြင်းရိုင်း မြင်းရိုင်းတကောင် okay နော်ဆိုတော့တော်တယ်မှာဆိုအဲ့လေပူနီဆိုဘယ်တက်နိုင်မလဲမလားတတိတောင်မှာတော်ရုံတောင်မဝင်နိုင်ဆိုတော့ But he's a kind boy. but he's a cowboy နော်ဒါပေမဲ့ Dickon က သူကတော့ ကျင်နာနော်ကျင်နာနဲ့နေတဲ့ကောင်လေးပဲ And animals like him, you see.
and animals like him ပြိဿံတွေကသူ့ကို like or hate သဘောကျကြတယ်ဆိုလိုတာလေအဲ့လိုဟိုသူတို့ပြိဿံတွေကလည်းသူတို့သိတယ်ဟော kind ဖြစ်တဲ့လူတွေဆိုရင်သူတို့ကလည်းပြန်ပြီးတော့သဘောကျတယ်လေနော်အဲ့လိုမျိုးဆိုတော့you see နော်ဟုတ်လား Now, you must have your breakfast, miss. now you must have your breakfast miss ဗါလေ အခုမနက်စာစား နော်မနေ့စာစားပါတော့မယ်မမလေး Here it is, on the table. here it is on the table နော်အဲ့ဒီစလုံးလေးခါရ ဒီ ဆက် မှာပါ ဒီမှာပါစပွဲပေါ်မှာပါ ဘယ်မှာပါ I don't want it. I don't want it ကဲစားချင်လားမစားချင်ဘူးလားသူ စားချင်ပါ စားချင်ဘူး စားခြင်းဘူး Said Mary. said Mary I'm not hungry. I'm not hungry ဘိုင်းမစားဘူး ဘိုင်မစားဘူး What? Cried Martha. what ဟင် ဆို ပါ ပါ ဟုတ်တယ်မလားနော် ဟုတ် My little brothers and sisters would eat all this in my little brothers and sisters would eat all this နော်ငါရဲ့မောင်လေးညီမလေးတွေဒါဆိုရင် would eat all this ဗါလေဒါတွေအားလုံးစားပြ အား တ် လုံးစားပြမှာ နော်ဒါစိတ်ကူးရတဲ့အခြေအနေဖြစ်တဲ့အတွက် would နဲ့သုံးထားရနော် would eat all this 5 minutes. ဘယ်အတွင်းလဲ in 5 minutes 9မိနစ်အတွင်း 5 minute အတွင်းအပြောင်းရှင်းပလိုက်မှာဟုတ်လားနော် okay အပြောင်းတီးပလိုက်မှာပေါ့ Why? Asked why Mary asked coldly. Mary coldly နော်သူကနွေးနွေးထွေးထွေးတော့ဟုတ်လားနော် asked Mary coldly နော် it is and why ဘာလို့တော့နော်သူက servant နဲ့စကားပြောရတယ်ဆိုပြီးတော့နည်းနည်းလေးဟဲ့လားခြေမြောင် Because they don't get enough to eat. because they don't get enough to eat နော်ဘာပြောရလဲ they don't get enough to eat စားဖို့အလုံးမရှိလို့ အ ပေါ့ လုံးလောက်မရှိလို့ ဟုတ်လားလူကအလောက်အများကြီးလေနော်မိသားစုကအလောက်အများကြီးသူအဝအပြဲစားနိုင်ပါမလားokay That's why. And they're always hungry. that's why နော်အဲ့ဒါကြောင့်ပဲ and they are always hungry သူကတစ်ချိန်လုံးပါဖြစ်နေရလဲ အမြဲစားနေ ဝိစားနေရ စားနေလို့ okay တချို့တွေရှိတယ်ဟောတစ်ချိန်လုံးစားနေရတယ်အမလည်းအဲ့လိုပဲနော်စာမွေးဖြစ်ခါနေစားကြံတစ်ချိန်လုံးစားနေ Very lucky to have the food, miss. they are very looking forward to having the food miss နော်သူကအမြဲတမ်းအစားစားဖို့ပဲတွေးညာမျှော်လင့်ညာ Mary said nothing. Mary said nothing သူဘာပြန်ပြောလဲ အားမ ဘာပြန်ပြောဦးလဲနော်အဲ့ချစ်ချစ်ပဲဟာလား But she drank some tea and ate a little bread. but she drank some tea ဒါမဲ့သူဘာလုပ်လဲ drank some tea လက်ဖက်နည်းနည်းတောက်တယ် နည်းနည်းတောက်လိုက်တယ် and ate a lot of bread right no ate a little bread just a little no okay ate a little bread နည်းနည်းလေးစားတယ် Now, put a coat on and run outside to play. now put your coat on ကဲ put your coat on put on your coat အဲ့ဒါ phrasal verb တွေတခါရဲဆွဲသွားနော်ဘာလို့ထင်လဲ put your coat on ကိုင်းကြီးဝတ်တော့နော်ကိုင်းကြီးဝတ်လိုက်ပါမမလေးကဲ put your coat on ကဲအဲ့ဆိုအုတ်ထုတ်ဆောင်းလိုက်စင်နော် put your hat on put your hat on နော် your hat ကိုအလဲမှာထည့်ချင်လဲထည့်အနောက်ပို့ချင်လဲပို့ put on your coat နော်ကိုင်းကြီးဝတ်လိုက်ပါ put on your hat အုတ်ထုတ်ဆောင်းပါ and ပြီးတော့ဘာလုပ်ရမလဲ run out to play ဘာလဲတဲ့ ဒီမှာပြေးပါ အပြင်မှာသွားကစားပေါ့နော်ဆိုလိုတာကဲခုတ်ဝတ်ပြီးတော့ဘာလို့ခုတ်ဝတ်ခိုင်းတယ်လို့ထင်လဲ အေးလို့ winter လေနော် it's winter okay Said Martha. said mother It'll do you good to be in the fresh air. it will do you good အဲ့အသုံးလေးမှတ်ထားနော် do you good ဆိုမင်းကောင်းအောင်လုပ်ပေးလိုက်မယ်ဘာလဲ to be in the fresh air လေကောင်းလေတန်လေးရလို့ရှိရင်မင်းအတွက်ကောင်းသွားလိုက်မယ်နော် okay စိတ်လက်ပေါ်ပါမယ်ပေါ့ကွာ do you good ဆိုတာနော် Mary looked out of the window at the cold grey sky. Mary looked out of the window နော်သူအပြင်ကြည့်လိုက်တယ်ဒါပေမဲ့အပြင်မှာသူဘာမြင်ရလဲ at the cold grey sky ရာသီဥတုအဆင်ပြေနေလား ပြေးပါဦးခိုး အေးနေတယ်ပြီးတော့ရာသီဥတုမှုံမိုင်းပေါ့နော်မိခိုးရောင်ဆို Why should I go out on a day like this? Why should I go out on a day like this
နော် why should I လို့ go နေမှာ out ငါဘာလို့ပြင်ထားမှာလဲ အဲ့လိုပဲနော်ဒီခါ reference ရမှုပါပါဟုတ်လား very လောက်ခိုင်းလို့ရတယ်နော် She asked. she asked နော် Well, well there's nothing to play with indoors, is there? no there is nothing to play with indoors indoors ဆိုပါလေအိမ်ထဲမှာ အိမ်ထဲမှာ there's nothing to play with အိမ်ထဲမှာဘာနဲ့မှကစားဖို့မရှိဘူးလေ is there ဟုတ်တယ်မလား there's nothing to play with indoors is there နော် ဟုတ် Mary realized Martha was right. Mary realized Martha was right ဘာလဲတဲ့ နားလည်သွားတယ်အမသား ပြောတာမှန်တယ်ဆိုတာနော်သူပြောတာဟုတ်တာပဲ But who will go with me? but ဘာလဲ who will go with me go with me နော်ဆိုငါနဲ့ဘယ်သူလိုက်ပေးမှာလဲနော်ငါနဲ့ဘယ်သူလိုက်ပေးမှာလဲ She said. she said Martha stared at her. Mother stared at her ကဲ Mother ဘာလို့ပြန်ပြီလဲသူငေးကြည့်ပြန် သူငေး stared at her နော် okay Nobody. nobody ဘယ်သူနဲ့လိုက်သွားမလဲတဲ့နော်သူနဲ့ဘယ်သူမှမလိုက်ဘူး You'll have to learn to play by yourself. you have to learn နော်မမလေးသင်ရလိုက်မယ်ဘာလဲ to play by yourself ကိုယ့်ဘာသာကိုကစားဖို့ ကစား နော် ဖို့ ကိုယ့်ဘာသာကိုကစားဖို့လုပ်ရလိုက်မယ်သူခမရလဲနော် ဟုတ်သူ He ပဲ can က play စား by himself. Dickens plays by himself Dickens ဆိုရင်ဘာလဲ plays by ဟုတ်သူ himself ဆော့တယ် တဲ့သူဆော့တယ် okay On the moors for hours. နော်ဘယ်မှာဆော့လဲ on the mower ပေါ်မှာဆော့တယ် မိုးอ่ะ ဘယ်လောက်တောင်ဆော့လဲ for hours နာရီပေါင်းများစွာကြာတဲ့တိုက်အောင် for hours နော် hours okay သူကသူတယောက်တည်းအဲ့ mower ပေါ်မှာဆော့တယ်ဟာလား tennis လို့အဲ့နော် With the wild birds and the sheep. နော်ဘာရင်းနဲ့ဆော့လဲ with the wild birds ငှက်ရိုင်းနေ တော့ငှက်လေးတွေတော့ငှက်ရိုင်းနေ and the sheep တိုးတွေ တိုးတွေဟာဆော့ချင်ကြပါနော် And the other animals. and the other animals တန်တဲ့တိရစ္ဆာန်တွေနဲ့ဟောပေါ့ စားတဲ့ဆန်နေနေဘော do you want to play like that စောကြည့်မအောင် ဆော့ချင်ပါဘူး okay နားအေးတာ Not very much. Not very much. Not very much. I want to play like that. Okay. She looked away for a moment. She looked away for a moment. နော်သူ away ကိုကြည့်လိုက်တယ်အကြည့်လွှဲလိုက်တယ်ပေါ့နော် for a moment ခဏလေးပေါ့ Perhaps I shouldn't tell you this. Perhaps I shouldn't tell you this. Perhaps နော်I shouldn't tell you this. ဒါမပြောသင့်ဘူးပေါ့နော်မာတာပြောတယ်နော် But one of the wall gardens is locked up. But ဒါပေမဲ့ one of the walls ဗာလေ garden နော်ဥယျာဉ်တွေသူအဲ့အိမ်မှာဥယျာဉ်တစ်ခုတည်းရှိရလို့ပြောခဲ့လားအများကြီးရှိရလို့ပြောခဲ့လားအများကြီးရှိရလို့ပြောတာနော်အော်သူဟိုအပေါ်မှာတော့လေဥယျာဉ်တွေအများကြီးရှိတယ်ဆိုရင် Mrs. Medlock ကပြောပြတယ်နော်ဆိုတော့အဲ့ထဲမှာ one of the wall garden wall ဆိုတဲ့နံရံတွေနဲ့ကထားတဲ့ garden ပေါ့နော်ဥယျာဉ်တစ်ခုကတဲ့ is locked up ဘာလို့ထားပြီလဲ locked up တော့အသေးပိတ်ထားတာတော့နဲ့ခတ်ထားတာနော်တော့ပိတ်ထားတယ်မာတာပြောပြပြီနော်ဟိုပြောတင်လားမပြောတင်လားတော့မသိဘူးပေါ့နော်ဆိုပြီးတော့သူစဉ်းစားတယ်သူပြောရလဲပြောချင်တယ်လေ but ဆိုပြီးတော့နော် one of the wall gardens is locked up ဒီနိုင်ရန်နေနဲ့ဟိုတစ်ခုပေါ့နော်အဲ့ဥယျာဉ်တစ်ခုကိုတော့ခတ်ထားတယ်အဲ့ဒါဘာလို့ထင်လဲ secret garden secret garden ဒါခေါင်းစဉ်ရဲ့အနှစ်ပဲပေါ့ Nobody's been in it for 10 years. Nobody has been in it for 10 years ဘာလဲ 10 နှစ်ကြာအောင် 10နှစ်ကြာအောင်တရားမှအဲ့ထဲမရောက်ဘူးတဲ့ဘယ်သူကမှအဲ့ထဲမှာအဲ့ဥယျာဉ်ထဲမရောက်ဘူး Nobody has been in it တရားမှအဲ့ထဲမဝင်ရဘူးဘယ်လောက်ရှိပြီလဲ for 10 years 10နှစ် နော်10နှစ် okay အမ10နှစ်ကိုဘယ်လိုပြောလဲ10စုနှစ်ကိုဘယ်လိုပြောလဲမှတ်မိလား decades နော် decade decade နော် okay It was Mrs. Craven's garden. It was Mrs. Craven's garden ဘယ်သူရဲ့ garden လဲတဲ့ Mrs. Craven garden Mrs. Craven ဆိုတာဘယ်သူလဲဒီလား
What do your uncle Mary's uncle your wife? Mary's uncle ရဲ့ wife Mary uncle all wife. the wife of Mary's uncle right so Mr. Craven ရဲ့ မိန်းမပေါ့နော် Mrs. Craven ရဲ့ဟိုဟာအဲ့ Mrs. Craven ရှိသေးလားအခု ရှိတော့ပါဘူး She all တေး the သွား wife. ပြီနော် And when she died so suddenly, but when she died so suddenly သူကရုတ်တရက်တည်သွားလားအမောယောဂကြီးဖြစ်မှတည်သွားလားနော်ရုတ်တရက်တည်သွားလားရုတ်ချီးဆိုသလို so suddenly နော်ရုတ်တရက်တည်သွားတဲ့အချိန်မှာ Mr. Craven locked it. Mr. Craven locked it နော်သူအဲ့လိုရုတ်တရက်တည်သွားတဲ့အချိန်မှာ Mr. Craven locked it နော် Mr. Craven ကတော့ပိတ်လိုက်တာokay And buried the key. and buried the key buried ဆိုတာဘာလို့လဲ B U R I E D buried bury ဆိုတာဘာလို့လဲမြုပ်နှံလိုက်တာမြုပ်လိုက်တာမတို့ bury the dead body ဆိုအဲ့လိုလူသေးကိုမြုပ်တာပေါ့နော်ဒီမှာတော့ bury the key သူဘာမြုပ်ထားလဲ တော့မြုပ် ဟုတ်မြုပ်ထားတယ်မြေထဲမှာမြုပ်ထားတယ်ဆိုလိုတာတယောက်မှမတွေ့အောင်လို့ကွာမြေထဲမှာမြုပ်ပစ်လိုက်တယ်နော်တော့ခတ်လိုက်တယ်တော့မြေထဲမှာဖြောက်ပစ်လိုက်တယ် Oh, I must go. oh I must go ဘာလဲကျမသွားရတော့မယ် အခုသွားကြသွားတော့မယ် ကျမသွားရတော့မယ်သူပြောချင်တယ်ပြောပြီးတော့လားနော် I can hear Mrs. Medlock's bell ringing for me. I can hear Mrs. Medlock's bell ringing for me နော်ကျမကြားနေရတယ်ဗာလဲ Mrs. Medlock ဆိုအိမ်တော်ထိန်းက bell ringing for me သူတို့ဟိုးရှိခေတ္တတော့တယောက်နဲ့ခေါ်အစိခံခေါ်ရင်ဗာလေးနဲ့ခေါ်လဲခေါင်းလောင်းလေးတီးတီးခေါ်ရဟော ခေါင်းလောင်းနဲ့ခေါင်းလောင်းနဲ့ ခေါင်းလောင်းအစနော် Mrs. Medlock ခေါင်းလောင်းတီးနေပြီကျမသွားရတော့မယ် Mary went downstairs. Mary went downstairs Mary ပဲသွားပြီလေအောက်ထပ်ကို အောက်ထ ဆ ပ် င်း ကိုဆင်းသွားပြီ ဒီညမှာ1 2ပါလားမပါဘူး မပါပါဘူး downstairs upstairs အပေါ်တက်တယ်ဆိုရင်လည်း go upstairs အောက်ထပ်ဆင်းနေဆိုရင် go downstairs 2တွေမပါဘူး go နော်ဒီ downstairs ညမှာလည်း1 downstairs သူအောက်ထပ်ဆင်းသွားပြီ And wandered through the great empty gardens. and wandered W A N D E က wander ဆိုတာကရှောက်သွားတာ W O N D E ကမဟုတ်နော်ဒီမှာ W A N D E က wander ဆိုတာရှောက်သွားတယ်ဘယ်ဒီမှာရှောက်သွားလဲ through the empty gardens နော်ဗလာဖြစ်နေတဲ့ဥယျာဉ်တွေထဲမှာသူရှောက်ပတ်သွားနေတယ်အဲ့လိုမျိုးနော်တော့ gardens တွေကအဲ့အိမ်မှာအများကြီးရှိတယ်လို့ပြောထားတယ်နော် ဟုတ်နွေရာသီမှာအရန်လာ Many of the fruit and vegetable gardens နော်ပြီးတော့ဘာတွေရှိသေးလဲ many of the fruit and vegetable gardens အသီး ဒီအနေအရွယ်တွေနော်အဲ့ gardens တွေအများကြီးပဲ had walls round them. အဲ့မှာသူတို့ဘာတွေရှိနေ had walls around them သူတို့ရဲ့ပတ်ပတ်လည်မှာဘာတွေလောက်ထားလဲ walls နာရံနေ နေရာနေက အမဒီဖက်ဥယျာဉ်ကအမအသီးဥယျာဉ်ဖြစ်မယ်ဟိုဘက်ဥယျာဉ်ကအသီးရွက်ဥယျာဉ်ဖြစ်မယ်ဒါပေမဲ့သူတို့နာရံလေးတွေကာထားတယ်တဲ့တမျိုးပဲနော် okay အမတော့ဘယ်လိုပြောမလဲ chance ကိုခတ်ထားရပါကွာနော် But there were no locked doors. but there were no locked doors ဒါပေမဲ့တော့ခတ်ထားလား တကားခတ်ထားဘူးမခတ် ခါ ထား ကြ ပါ တာ ဘူး ဘူး She saw an old man digging in one of the vegetable gardens. she saw an old man သူဘာမြင်လိုက်ပြီလဲအသက်ကြီးမျိုးနော် အဲ့ဒါမိမယူနေကြတယ် အဖိုးတရားမြင်လိုက်ပြီအဲ့အဖိုးကဘာလုပ်နေလဲ digging in one of the vegetable gardens digging ဘာလုပ်နေလဲ dig dig တူးဆွာနေ သူနေ နော်ဘယ်မှာလဲ in one of the vegetable gardens နော်အသေးရွယ်ဥယျာဉ်တစ်ခုထဲမှာစိုက်ခင်းပေါ့နော်ဆိုလိုတာစိုက်ခင်းတစ်ခုထဲမှာတူးဆွာနေတဲ့အဖိုးတရားကိုသူမြင်လိုက်ပြီ okay But he looked cross. but he looked cross ဒါပေမဲ့သူ့ကြည့်ရတာ cross ဘာလဲ မကြင်မနဲ့နဲ့ ဒီမချမ်းဖြစ်နေတဲ့မျက်နှာနဲ့နော် And unfriendly. and friendly or unfriendly and and friendly friendly နော်သူကြည့်ရတာအဲ့လိုပါလဲအဲ့လိုဖော်ဖော်ရွယ်ရွယ်လည်းရှိဖို့မပေါက်ဘူးဘယ်သူနဲ့တူလဲအဲ့ဒါဆိုရင် Mary နဲ့တူ နော်သူနဲ့ပဲတူတာပဲ Mary နဲ့ပဲတူတယ်နော် So she walked on. so she walked on အဲ့ကြောင့်မို့သူရှေ့ကိုဆက်လျှောက်သွားတယ်နော်အဖိုးကြီးနားမရပ်ဘူးဟလား How ugly it all looks in winter.
how ugly it all looks in winter how ugly ဘာလဲရုပ်ဆိုးလိုက်တာ ရုပ်ဆိုးလိုက်တာ ရုပ်ဆိုးလိုက်တာကွာ ဒီမှာတွေ့သမျှမြင်သမျှ ဆောင်းထဲမှာတွေ့ရမြင်ရတာတွေက မြ ရု င် ပ် သ ဆိုး မျှ လိုက်တာကွာ ဆိုးလိုက်တာကွာ okay နော် She thought. she thought တွေးတယ်ပေါ့ But နော် what a mystery the locked garden is. that what a mystery ဆိုတာပါလေအဲ့လိုပဟေလိဆန်တာပေါ့နော် what a mystery နော်ဒါပေမဲ့ပဟေလိဆန်လိုက်တာ the secret garden is နော်ဟိုလျှို့ဝှက်ဥယျာဉ်ကြတော့ပဟေလိဆန်လိုက်တာသူအဲ့ဒါစိတ်ဝင်စားနေပြီလေ စိတ်ဝင်စားနေတယ် Why did my uncle bury the key? why did my uncle bury the key ဘာလို့ငါဦးလေးကတော့မြုပ်လိုက်တာလဲ တော့မြုပ်ပြလိုက်တာလေတော့ မြုပ်လိုက်တာ ချောက် တော့ ပြလိုက်တာလေ If he loved his wife, if he loved his wife သူ့ရဲ့မိမကိုသူချစ်တာပဲမချစ်ဘူး not to မ မိမ ချစ်ဘူး ဒါသူ လား ချစ်တယ်ဆိုရင် if နော် if he loved his wife သူဒါသူမိမကိုချစ်မယ်ဆိုရင် ချစ်တယ်ဆို why did he hate her garden? why did he hate her garden နော်သူမိမကိုချစ်တယ်ဆိုရင် ဥယျာဉ်မုန်းလာ မိုင်ဥယျာဉ်ဘာလို့မုန်းနေတာလဲသူမေးခွန်းနေရသွားပြီဟုတ်လားပြောတော့သူမိမကိုချစ်တယ်ဆိုမိမကိုချစ်တယ်ဆိုရင်သူရဲ့ဥယျာဉ်ကျတော့ဟုတ်လားဒီ Perhaps I'll never know. perhaps I'll never know နော်ငါဘယ်တော့မှမသိရမှာမဟုတ်တော့ပါ ဘယ်တော့မှသိရ ဘူး မှာ နော်ဒီအဖြေတွေဘယ်တော့မှသိရလောက်မှာမဟုတ်ဘူး I don't suppose I like him. I don't suppose I like him နော်ဗာလဲ သူ့ကိုကြိုက်တယ်ငါ သူ့ တော့ သဘောကျလိုက်မယ်လို့ငါမထင်ဘူးမထင် I don't suppose to me နော်ဒီညမှာ suppose ကတင်နေတူတူပဲငါဦးလေးကိုငါအဲ့လိုသဘောတွေ့မယ်လို့ငါမထင် If ဘူး I ever meet him, if I meet him နော်ငါနဲ့သူနဲ့တွေ့ရင်လည်းငါဦးလေးကိုသဘောကျမယ်လို့ငါမထင်ဘူးသူကဘယ်သူသဘောကျဖူးလဲ ကြီးကြီး နော်ဘယ်သူမှသဘောမကျဘူးဟုတ်တယ်နော် and he won't like me. and he won't like me ငါဦးလေးကလည်းငါ့ကိုသဘောကျမှာမ သ ဟုတ် ဘောကျ ဘူး မဟုတ်ဘူး So I won't be able to ask him. so I won't be able to ask him ဒါကြောင့်မို့လို့ I won't be able to ask him ဗာလဲ သူ့ဘာမှမေးမှာမဟုတ် သူ ဘူး ဘာမှမေးလို့ရမှာမဟုတ်ဘူးသူဟိုအဖြေတွေတော့သိချင်တယ်လေနော်သူ့ကိုချက်တယ်ဆိုရင်ဘာလို့သူ့ရဲ့ဥယျာဉ်မုန်းလဲသူအဲ့ဒါရောမေးချင်တယ်ဒါပေမဲ့သူမေးလို့ရမှာမဟုတ်ဘူးပေါ့နော် Just then, she noticed a robin singing to her. just then အဲ့ဒီအချိန်မှာပဲနော် she noticed a robin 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 ဆိုတာသိလား သေကွင်း ညသမီးအဲ့ဒါ rubber band နော်ဒါ robin ဆိုတာငှက်တပိတ်လွယ်ငှက်လို့ကြားဖူးလားယ robin ဟုတ်တယ်ပါတယ် ကြားဦးပါတယ် so she saw a robin နော်အဲ့ဒီတပိတ်လွယ်ငှက်လေးတစ်ကောင်တွေးလိုက်တယ်တဲ့အဲ့ဟာကဘာလုပ်ပြနေလဲဆိုတော့ singing to her တချင်း သူ့ ဆို ပ ပြ စ နေ င်းဆိုပြနေ သူဆိုပြနေတယ် နော်ဘယ်လိုလေးလဲ what does a robin look like မြင်ဖူးလား လေဘင်းမှာအဲ့လိုတပိတ်လို စင်းလေးနဲ့လားအော် okay နော် မင်း မြင်ဘူး မဲပဲနိုင် မဲတဲ့ဆိုအဲ့တကောင်ဘောနော်သူတချင်းဆိုပြနေတယ် From a tree on the other side of a wall. နော် from the tree နော်ဆိုတော့တစ်ပင်တစ်ပင်ပေါ်ကနေအဲ့ tree ကဘယ်မှာရှိနေလဲ on the other side of the wall နော်နာရရဟိုတခြားတစ်ဖက်ကတစ်ပင်မှာတစ်ပင်ပေါ်ကနေပြီးတော့သူလှမ်းပြီးတော့တချင်းဆိုပြနေတယ်တဲ့ I think that tree's in the secret garden. I think that tree is in the secret garden ကဲအဲ့ tree ကဘယ်ထဲမှာရှိတယ်ဟာလို့သူချင်းလဲ secret garden လျှို့ garden ဝှက်ဥယျာဉ်ထဲမှာအဲ့တစ်ပင်ကလျှို့ဝှက်ဥယျာဉ်ထဲမှာရှိတယ်လို့ငါထင်တယ်အဲ့တစ်ပင်ပေါ်ကနေပြီးတော့ဟိုကောင်တချင်းလှမ်းဆိုပြနေတော့လေနော် She told herself. she told herself သူကဘာသူပြောရလဲသူဟာသူ သူ့ ပြော ကို တာ သူပြောတယ် သူကသူပြောခဲ့တာ An extra wall here, and there's no way in. and there's an extra wall ဒီဖက်မှာနာရန်အပိုတစ်ချက်ရှိနေတဲ့ extra extra wall here နော် and ဘာလဲ nobody can come in နော်တရားမှအဲ့ထဲဝင်သွားလို့မရဘူး မရဘူး She went back to where the gardener was digging. နော် she went back နော်သူပြန်သွားတယ် to where the man was digging
နော်ဟိုလိုကြီးတူးဆွနေတဲ့နေရာစီပြန်သွားတယ် and spoke to him. and spoke to him ဗါလေစကားသွားပြောပြီဟမ် စကားသွားပြောလိုက်တယ် At first, he answered in a very bad-tempered way. At first အစပိုင်းမှာတော့ he answered သူကဖြေတယ်ဘယ်လိုနီးနေလဲ in a bad tempered way နော် ဘာဝေး စိတ်တုန်နေတယ်ဘောက်ဆက်နဲ့ပြန်ဖြေတယ်ပေါ့နော်ကောင်းကောင်းမဖြေဘူး The robin flew down near them but suddenly ရုတ်တရက်ပဲ the robin flew down near them ဘယ်သူကဆင်းလာလဲသူတို့ဘေးကို တပိတ် တပိတ်ရွယ်ငှက်လေးကနော် flew down ဆိုတော့အောက်ပြန်ဆင်းလာတယ်ဘယ်နာလဲ near them Mary နဲ့အဖိုးကြီးနဲ့ရှိနေတဲ့ဘေးကိုပေါ့နော် and the old man began to smile. and the old man began to smile ပြုံးလာတယ် အဖိုးကြီးပြုံးလာပြီ A different person then. he looked a different person then အဲ့လိုပြုံးတဲ့အချိန်ကျတော့ he looked a different person သူမဟုတ်တော့တယ်လို့ပဲပေါ့ တယောက်လိုဖြစ် တ တာ ခြားတစ်ယောက်လိုဖြစ်သွားပြီဆိုလိုတာလေမျက်နှာမှုန်ကုတ်ကုတ်နဲ့ပြုံးလိုက်တာအရန်กว่าတာဟုတ်အဲ့လိုပြောတာနော် And Mary thought how much nicer people looked when they smiled. and Mary thought Mary တွေးလိုက်တယ် how much nicer people look when they smile လူတွေကပြုံးလိုက်တဲ့အချိန်မှာကြည့်လို့ပိုပြီးကောင်းတာပဲ သူလည်းပြုံးတော့မယ်ပေါ့ okay နော် let's smile shall we The gardener spoke gently to the robin. နော်ဆိုတော့ဗာလဲ the man said gently to the robin နော်ဖွားလေးပြောလိုက်ကျင်နာနာလေးနဲ့ And the pretty little bird hopped on the ground. and the pretty little bird hopped on the ground နော် pretty little bird ဒီနေရာမှာချစ်စရာကောင်းတဲ့ငှက်ကလေးနော်ဟိုတော့မဲတဲ့နေရာလားနော်သူကဘာလုပ်လဲ hopped on the ground hop hop ဆိုတာဘာလုပ်တာလဲ ခုံစားလက် ခုံစားလည်းပဲပေါ်မှာလဲ on the ground မြေပေါ်မှာခုံစားချစ်စရာလေးနေ ဒီ ပေါ့ မ နော် လီကြီးမှာ Near them. near them သူရဲ့ဘေးမှာ He's my friend. He is. he's my friend ကဲအဖိုးကြီးကပြောပြီးဗာလဲတဲ့သူကငါတငယ်ချင်းပဲ တငယ်ချင်း ဘာတူလဲအဲ့ he's ကဟမ် တပိတ် အဲ့လိုငှက်လေး robin နော် robin Man, said the old man there aren't any other robins in the garden. there aren't any other robins in the garden ခြံထဲမှာတခြား robins တွေရှိသေးလား there aren't any other robins in the garden ရှိပါဦး မရှိတော့ဆိုတော့ဒါက the only robin နော်တကောင်ပဲရှိတယ် So he's a bit lonely. so he is a bit lonely အဲ့ဒါကြောင့်သူကဘာဖြစ်နေလဲတဲ့ တတိတဲ့တကောင်လဲ နော်တကောင်လည်းအထီးကျန်နေတယ် ဘာတီရရဲ့ He's lonely you In strong Yorkshire dialect. he spoke in strong Yorkshire dialect he spoke အဲ့အဖိုးကြီးကစကားပြောတယ် strong နော်အတန်ကအဲ့လိုအားပါနဲ့ပေါ့ဘာလဲ Yorkshire dialect မှတ်မိလားဒေတာစကားလေ ဒေတာစကားဟုတ် အဲ့ဒေတာစကားတန်အရန်ဝဲလွန်အားကြီးရပေါ့နော်ပြောတာအဖိုးကြီးပြောတာ So Mary had to listen carefully. so Mary had to listen carefully သူအရန်ကိုအာရုံစိုက်ပြီးမှနားထောင်ရတယ် To understand him. to understand him သူပြောတာနားလည်ဖို့ She looked very hard at the robin. she looked very hard at the robin hard hard ပါလေမမထန်ထန်ဟုတ်လားဒီနေရာမှာတေချာကြည့်လိုက်တာပြောတာနော် she looked very hard at the robin နော်သူကငှက်လေးကိုတေချာကြည့်လိုက်တယ်